ဟောင်ကောင်မလေးရှားစင်ကာပူနဲ့ထိုင်းနိုင်ငံတွေမှာအောင်မြင်နေတဲ့ရင်ခုန်ပျော်ရွှင်စရာဂီတတန်ဆင်များနဲ့ပြည်ပွဲကြီးကိုမြန်မာနိုင်ငံမှာပထမဆုံးကျင်းပတော့မယ်လို့အော်တိုဘာ10ရက်နေ့ကပြောဆိုလိုက်ပါတယ်။ဂီတတန်ဆင်တွေနဲ့ပြည်ပွဲဆိုတာဘာလဲဘာလို့ကြာမှာလဲ5ကီလိုမီတာအကွာဝေးကိုတချင်းတန်တွေကြာမှာပြေးမယ်ရှောင်မယ်ကောက်ုံမယ်ကီလိုမီတာတစ်ခုတိုင်းမှာမျူးဇစ်စုံထားမှာမို့စုစုပေါင်းမျူးဇစ်စုံ5ခုရှိပြီးကမ္ဘာအကြီးဆုံးမျူးဇစ်စထရီးမင်းဆာဗစ်ဖြစ်တဲ့Spotify ကပံ့ပိုးထားတယ်လို့ဆိုပါတယ်။ကမ္ဘောဇာအုပ်စုကစီစဉ်ကျင်းပတဲ့ဒီပွဲဟာနေ့စဉ်အလုံးကြောင်စိတ်ဖိစီးမှုတွေကိုပေါ်ပွားသွားစေမှာဖြစ်ပြီးကိုကြိုက်တဲ့ဂီတစီးကျင်တဲ့အတူတက်တက်တတာပြင်းရင်မိတ်ဆွေရဲ့ပေါင်းသင်းတွေလည်းရလို့လူမှုရေးမှာလည်းအကျိုးရှိပါတယ်လို့ဆိုပါတယ်။ပါဝင်တဲ့လူတွေအနေနဲ့ပါဖြစ်တယ်ဆိုတော့ကိုယ့်ရဲ့ကျန်းမာရေးကျန်းမာရေးနောက်တော့ကိုယ့်ရဲ့စိတ်ဖိစီးမှုတွေနောက်တော့ကိုယ့်ရဲ့စီးပွားရေးနဲ့စီးပွားရေးပညာရေးနဲ့ပညာရေးဒီမှာ community တခြား community တွေရတွေ့ပါဝင်မဲ့သူတွေအနေနဲ့ကိုကြိုက်နှစ်တရာတချင်းတွေကိုလည်းအွန်လိုင်းကနေမဲပေးရွေးချယ်နိုင်ပြီးပြိုင်ပွဲမှာအဆူတော်ဆိုင်ဆိုင်ခံလိုက်နီနီခင်စောစနဲတို့အပြင် DJ အကတွေကလည်းဖြောပြေးတင်ဆက်မှာဖြစ်ပါတယ်။သူဝနအာကသာခွင့်မှာကျင်းပမဲ့ဂီတတန်စင်များနဲ့ပြည်ပွဲကြီးရဲ့ဝင်ကြီးကကျက်2000ဖြစ်ပြီးကမ္ဘောဇာဘဏ်စည်းင်းဖွင့်ထားသူတွေကတော့ကျက် 15000 နဲ့ရနိုင်ပါတယ်။ရလာမဲ့ငွေတွေကိုမတန်ဆွမ်းသူများကောင်းစီကိုလှူမယ်လို့ဆိုပါတယ်။မြန်မာပြည်မှာပထမဆုံးနဲ့ဖြစ်ပျော်စရာလဲကောင်းတယ်လို့ရလာမဲ့ဝင်ကြီးတွေကိုလူမှုရေးမှာတုံးဆွဲသွားမှာမို့အခုလိုပါဝင်ခွင့်ရတဲ့ဆူတော်တယောက်ဖြစ်တဲ့ဆိုင်းဆိုင်းခန့်လိုင်ကအခုလိုပဲပြောပြပါပါတယ်။ဒီဟာတွေ့ကုန်ဝင်ကြီးရမယ်။1.9.9ပါ DJ ကြီးမယ်။ဒီတစ်ကြိမ်လည်းကထုံလာမယ်။ဆောပျော်ပြတော့တယ်။လူတွေအားလုံးပါဝင်တယ်။ကျမ်းမာရေးအတွက်အားလုံးလည်းသက်ရောက်တယ်။ဒီကပဲသူ့ကိုလည်းအဲ့ဒီဝင်ကြီးနဲ့ရလာတဲ့ကျိုးများအားလုံးကိုမြန်မာနိုင်ငံမှာတန်ဆာအဖွဲ့ကို